မင်္ဂလာမနက်ခင်းပါရှင်မြစီမာ TV ရဲ့ဇန်နဝါရီလ20ရက်နေ့မနက်10:00နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်။ကျွန်မကတော့သတင်းတင်ဆက်သူမူပါဒီကနေ့မှာတင်ဆက်ပေးသွားမယ့်သတင်းတွေကတော့မြို့လ PDF နဲ့စစ်ကောင်စီတပ်တို့တိုက်ပွဲဖြစ်ပွားပြီးစစ်ကောင်စီဘက်ကအကြဆုံးများဟုဆိုတဲ့သတင်းအနာဝကပျောက်ကြားတပ်ဖွဲ့ရဲ့အမြောက်ထုတ်လုပ်မှု90ရာခိုင်နှုန်းထိအောင်မြင်နေပြီဟုဆိုတဲ့သတင်းရန်ကုန်တက္ကသိုလ်ပေါမောက်ခဒေါက်တာအကမိုးသူကိုနိုင်ငံတော်အကြီးအကဲပြည့်စုံမှုဖြင့်ထောင်သုံးနှစ်ချရတဲ့တဲ့ထိုင်းနိုင်ငံကိုတရားမဝင်လမ်းကြောင်းကနေအလုသွားလုပ်မဲ့သူ200ကျော်ရန်ကုန်မှာဖမ်းမိတဲ့တဲ့အဆရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ဦးဆောင်တဲ့အနေနဲ့မြို့လ PDF နဲ့စစ်ကောင်စီတပ်တို့တိုက်ပွဲဖြစ်ပွားပြီးစစ်ကောင်စီဘက်ကအကြဆုံးများဟုဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ကချင်ပြည်နယ်ဖမောခရိုင်အတွင်းအင်အား60ခန့်နဲ့ချေလျင်စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့ဒေသကာကွယ်ရေးတပ်ဖွဲ့ဖြစ်တဲ့မြို့လ PDF တို့ကြောင့်မနေ့ကမနက်ပိုင်းကတိုက်ပွဲဖြစ်ပွားပြီးတော့စစ်ကောင်စီဘက်က10ဦးထပ်မင်းတေဆုံးကြောင်းမြို့လ PDF ကနေသိရပါတယ်။ရွှေငင်းချမ်းရွာကကြောက်ကြီးရွာဘက်ကိုစစ်ကြောင်းတက်လာတဲ့စစ်ကောင်စီတပ်ကိုကြောက်ကြီးရွာကိုမရောက်မီလွင်ယားဒေသအနီးမှာမိုင်းဆက်6လုံးနဲ့မိုင်းဆွဲတိုက်ခိုက်ခဲ့ပြီးတော့45မိနစ်ခန့်အပြန်အလှန်ပစ်ခတ်မှုတွေစစ်ကောင်စီဘက်ကကြာဆုံးများခဲ့တယ်လို့အများအပြားလဲဒဏ်ရာရရှိခဲ့ကြောင်းမြို့လ PDF ကဆိုပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ18ရက်နေ့မနက်ပိုင်းမှာလဲစစ်ကောင်စီတွေနဲ့အမှတ်ကြီးကုန်းရွာအနီးကမြို့လ PDF ကချင်လွတ်မြောက်ရေးတပ်မတော် KIA ပူးပေါင်းတပ်ဖွဲ့တွေကြောင့်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးတော့စစ်ကောင်စီဘက်က15ဦးထပ်မင်းကြာဆုံးသွားခဲ့ကြောင်းသိရပါတယ်ရှင်။ဆလဘီအနဝကပျောက်ကြားတပ်ဖွဲ့ရဲ့အမြောက်ထုတ်လုပ်မှု90ရာခိုင်နှုန်းထိအောင်မြင်နေပြီဟုဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။စကိုင်းတိုင်းအတွင်းစစ်ကောင်စီကိုတိုက်ခိုက်နေတဲ့အနဝကပျောက်ကြားတပ်ဖွဲ့အလဝက Guerrilla Force ကအမြောက်ထုတ်လုပ်နေတာ90ရာခိုင်နှုန်းထိအောင်မြင်နေပြီလို့အဲ့ဒီဖွဲ့ရဲ့တာဝန်ရှိသူတဦးကမြေလက်တံကိုပြောကြားသိရပါတယ်။အခုထုတ်လုပ်နေတာကအမြောက်ခေါ်တာပေါ့ပခုံးထန်းရဲပြောင်းတိုက်တာတွေထုတ်လုပ်နေတာပါ။အောင်မြင်မှုကတော့90ရာခိုင်နှုန်းတော့အောင်မြင်ပါပြီ။ဆယ်လပိုင်းကစပြီးထုတ်လုပ်မှုတွေလုပ်နေတာပါ။ကျွန်တော်တို့အနေနဲ့လိုအပ်ချက်ကတော့အမှန်တိုင်းပြောရရင်ဖြင့်ကုညီပန့်ဖို့မယ့်သူတွေလိုပါတယ်။ဒါမှလည်းကျွန်တော်တို့အနေနဲ့အကြမ်းဖက်စစ်ခွဲတွေများများတက်နိုင်မှာပါ။ထောက်ပံ့ပေးမယ့်အဖွဲ့အစည်းများတော့လိုအပ်ပါတယ်လို့ပြောချင်ပါတယ်ဆိုပြီးသူကစပြောပါတယ်။ဆရာနာရှင်စနစ်ကိုစူပေါင်းဒေါ်လာကြဖို့နဲ့စိတ်ဝမ်းမကွဲပဲစွတ်စွတ်စီစီဝိုင်းဝန်းဒေါ်လာကြဖို့လိုအပ်ကြောင်းလည်းသူကဆိုပါတယ်။စကိုင်းတိုင်းအတွင်းမြောင်းဝက်လက်စတဲ့ဒေသခံ PDF တွေကလည်းလလုံတနက်တွေအပါအဝင်လက်လက်ကြီးတွေနဲ့ရေမြုပ်မိုင်းတီထွင်မှုတွေလည်းအောင်မြင်တဲ့ဒေသတစ်ခုဖြစ်ပြီးတော့အဓိကလက်နက်ထုတ်လုပ်ဖို့ကုန်ကျန်းကိုတော့မိုင်းတပ်တော်ဝါတိုင်းတွေကိုဖျက်ဆီးပြီးထုတ်လုပ်နေကြတာဖြစ်ကြောင်းသိရပါတယ်ရှင်။ဆလဘီရန်ကုန်တက္ကသိုလ်ပေါမောက်ခဒေါက်တာအကာမိုးသူကိုနိုင်ငံတော်ကြီးညိုပြည့်စုံမှုနဲ့ထောင်သုံးနှစ်ချတဲ့တဲ့ရင်ကိုတင်ဆက်ပေးကြပါမယ်။စစ်ကောင်စီရဲ့ဆယ်လကျော်ကြာဖမ်းဆီးခံထားရတဲ့ရန်ကုန်တက္ကသိုလ်အရှေ့တိုင်းပညာဌာနကပေါမောက်ခဒေါက်တာအကာမိုးသူကိုစစ်ကောင်စီကဇန်နဝါရီလ19ရက်နေ့မှာထောင်ဒဏ်3နှစ်ချမှတ်လိုက်ပါတယ်။ဒေါက်တာအကာမိုးသူကိုစစ်ကောင်စီကနိုင်ငံတော်ကြီးညိုပြည့်စုံမှုပုံမှန်905ခါခွေနဲ့ဒီကနေ့မှာအလုပ်ချမ်းမပါဝင်ပဲထောင်ဒဏ်3နှစ်ချမှတ်လိုက်ကြောင်းသူနဲ့နှီးဆက်သူတွေထံကနေသိရပါတယ်။ဆရာကိုထောင်ဒဏ်3နှစ်ဒီကနေ့မှာချမှတ်လိုက်တာဖြစ်ပါတယ်အလုပ်ချက်မပါပါဘူးလို့သူနဲ့နီးစပ်သူကဆိုပါတယ်ဒေါက်တာအာကာမိုးသူဟာပြီးခဲ့တဲ့မတ်လ2ရက်နေ့ကဆရာနာရှင်စန့်ကျင်ရေးတပိတ်ပြုလုပ်ဖို့ဆောင်ဆိုင်နေစဉ် MI City Park ရှိမှာစစ်တောင်စီရဲ့တနက်ထောက်ဖမ်းဆီးခံခဲ့ရခြင်းဖြစ်ပါတယ်ဖမ်းဆီးထောင်ချမှုတွေအပေါ်မှာထူးထူးခြားခြားမှတ်ချက်ပေးစရာမရှိပါဘူးအမှန်တရားကိုစစ်ကောင်စီကနေမျှော်လင့်လို့မရပါဘူးအချင်းနောက်တကားတွေကိုကျွန်တော်တို့လက်နဲ့ရိုက်ဖွဲ့မှရပါလိမ့်မယ်လို့တကုံတက္ကသိုလ်ကျောင်းသားများတမကဥက္ကဋ္ဌကိုမင်းဟန်ထက်ကပြောပါရယ်ဒေါက်တာအာကာမိုးသူအပြင်ကျင်းထောင်များအတွင်းမှာစစ်ကောင်စီရဲ့ဖမ်းဆီးမှုခံထားရပြီးဆက်လက်တရားရင်ဆိုင်နေရကအမိန့်ချခြင်းမပြုရသေးတဲ့နိုင်ငံတကြသူများအမှုပညာရှင်များနဲ့အတတ်ပညာရှင်များလည်းများစွာရှိနေသေးပါတယ်နိုင်ငံအကျဉ်းသားများကုညီဆောင်ရှောက်အသည် AAPP ရဲ့ဇန်နဝါရီလ18ရက်နေ့တိထုတ်ပြန်ချက်တွေအရစစ်ကောင်စီမှဖမ်းဆီးထားသူဟာ11638ဦးရှိကြောင်းလည်းသိရပါတယ်ရှင်နောက်ဆုံးသတင်းအနေနဲ့ထိုင်းနိုင်ငံကိုတရားမဝင်လမ်းကြောင်းကနေအလုသွားလုပ်မဲ့လူ200ကျော်ရှန်ကုန်မှာဖမ်းမိတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ထိုင်းနိုင်ငံကိုတရားမဝင်လမ်းကြောင်းတွေကနေတက်ဆက်အလုသွားရောက်လုပ်ကင်မဲ့လူ200ကျော်ကိုရှန်ကုန်မြို့မှာဖမ်းမိခဲ့ကြောင်းပြည်ပအလုကင်ဝန်ဆောင်မှုလုပ်ငန်းရှင်များအဖွဲ့ချုပ် MOEAF ရဲ့သတင်းထုတ်ပြန်ချက်အရသိရပါတယ်။အဲ့ဒီလူတွေကိုယခုလ16ရက်နေ့ကရွှေတကုန်းစီးတော့အရှိဘတ်မုတ်ဘုံကြီးကျောင်းတစ်ခုမှာပွဲစား3ဦးကစုဆောင်ထားတဲ့ယောက်ျားမိန်းမ160ကျော်ကို၎င်းစရှိရနေမှာတကုံမြို့မြောက်ပိုင်းမြို့နယ်43ရပ်ကွက်မီးရဲကျော်စွာလမ်းမအဆောင်တစ်ခုမှာကြာမ52ဦးတို့ကို၎င်းတားဆီးနိုင်ခဲ့ပြီးဖြစ်စဉ်နှစ်ခုစလုံးမှာပွဲစားတွေကိုဖမ်းဆီးရမိမှုမရှိသေးကြောင်းသိရှိရပါတယ်။လွတ်မြောက်နေတဲ့ပွဲစားတွေကိုလိုက်လံဖမ်းဆီးမှုတွေကိုတပ်ဆိုင်ရာအဖွဲ့အစည်းတွေကဆက်လက်လုံဆောင်လျက်ရှိကြောင်းလည်းသိရပါတယ်။
အဲ့ဒီလိုအလောက်တရားလောက်ကိုင်မဲ့လူအများစုဟာအေရီတိုင်းပခိုးနဲ့နေပြည်တော်မှလူငယ်လူရွယ်တွေလည်းဖြစ်ကြပါတယ်လက်ရှိအခြေအနေမှာကမ္ဘာကရောဂါကိုဗစ် ညစီမာဒီဘီရဲ့ဇန်နဝါရီလ20ရက်နေ့မနက်09:20နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်မင်္ဂလာရှိတဲ့မနက်ခင်းဖြစ်ကြပါစေရှင်